ကျော်မွေးနေအောင်လိုက်အာရှမ်းပြည်နယ်မြောက်ပိုင်းကိုလှူဒါန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဒုက္ခခတိချုပ်ငြိယာမနိဗ္ဗာန်တို့အမြဲရောက်ရှိပါစေဆိုပြီးတော့လေအဲဣဒမေပုံညာနိဗ္ဗာန်တပစ္စယောဟောတုဆိုပြီးတော့လေဟောတော့လည်းမတိုက်ဘူးတိုင်းနာဟာကျွန်တော်ပြန်ရပါအပါအာမအေးစေပါတကယ်ပါတကယ်ပါဟာလားခံသေးလားပါလို့သူတို့ပြောတာပါလဲအွန်လိုင်းအွန်ခိုင်းကြည့်ခဲ့ပါနော်ကြည့်ခဲ့ပါရပါပြီအပေါ်ကျင်းပြန်ပြတ်ချက်ချင်းအောက်ချင်းကြားတယ်မှာတူလာလိုက်ကျွန်တော်တို့နိုင်ငံတော်အလန်းကနောက်ဆုတ်လာလိုက်တူလာလိုက်နိုင်ငံတော်အလန်းကနောက်ဆုတ်လာလိုက်အဲ့လိုဖြစ်လာဒီလူကြီးလာတိုင်းမှာကျွန်တော်တို့ကမြန်မာနိုင်ငံမှာနေမြေတပြည့်ပြည့်ဆုံးရှုံးလာဒီလူကြီးထက်လာပြန်ပြီhi အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ big boss reaction channel နေကြိုဆိုလိုက်ပါရခင်ဗျာဟုတ်ကဲ့ဒီနေ့ august 6ရက်မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးခြင်းပါတယ်เนาะဟုတ်ကဲ့ကျွန်တော်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ရအောင်เนาะ UWSA water ဖွဲ့တွေ last show ကိုစစ်အင်အားထပ်ဖို့ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့ main online မိန့်ကွန်းပြောတဲ့ထဲမှာ last show ကိုသူတို့ပြန်သိမ့်မယ်လို့လည်းပြောပြီးတော့ water ဖွဲ့ကလာပြီးတော့ထပ်ပြီးတော့အင်အားတွေထပ်ပို့ပြီးတက်ဆွဲထားတာဖြစ်ပါတယ်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့မနေ့ကတော်တော်လေးဟော့သွားတဲ့သတင်းဖြစ်ပါတယ်မင်းမျိုးမှာခံစစ်ပြင်နေတဲ့စစ်ကောင်စီရဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့တော့စစ်ကောင်စီတပ်များကမြို့ပြင်ရှိရတနာပုံစိုက်ဘာစီးတီးတက်ကတော်တွေဝင်ရောက်တက်ဆွဲခဲ့သည်ဟုဒေသခံတို့ကဆိုသည်တဲ့အဲ့တော့တက်ကတော်တွေမှာတက်ဆွဲထားတယ်မင်းအောင်လည်းစစ်တပ်ဖြစ်ပါတယ်เนาะအဲ့တော့ဒီနေ့မှာတော့ဘယ်လိုမျိုးသတင်းတွေပြုံးလင်းနေပတ်သက်ဘယ်လိုမျိုးသတင်းထုတ်တွေထွက်ကြအောင်လဲဆိုတော့ကျွန်တော်တို့စောင့်ကြည့်ရှုကြအောင်เนาะโอเคနောက်တဲ့သတင်းတစ်ပုတ်အနေနဲ့ကတော့မန္တလေးအတွက်အုပ်ချုပ်မှုလုပ်ငန်းများထူထောင်ရေးစီရေးထောက်ပံ့ပို့ဆောင်ရေးလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးစစ်ဘေးရှောင်ကူညီကြိုတင်စီမံဆောင်ရွက်ရန် IUG ဝင်းကြီးချုပ်ကဒုတိယအကြိမ်3ဘေးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့မန္တလေးကိုဟိုတိုက်ဖို့ကတေချာတလောက်ဖြစ်ပါတယ်နော်ပထမအဆုံးဒီကြိမ်3ဘေးပြီးသွားပြီနော်အခုလည်းမန္တလေးရဲ့အုပ်ချုပ်ရန်တရားတွေကိုတည်တည်ချာချာကင်တွေဖို့ဒီ IUG ဝင်းကြီးချုပ်မောင်ခိုင်တန်းက3ဘေးပြောကြားထားတာဖြစ်ပါတယ်နော်โอเคကျွန်တော်နောက်ထပ်ပေါ့เนาะရှမ်းမြောက်မှာဒီလက်နဲ့ချခဲ့တဲ့ဒီ4000ထဲမှာပေါ့เนาะဒီစစ်သားသားသမီးတွေဇတိမယားတွေကိုအဲရောက်1000လောက်ကို MMDA ဖွဲ့အပြောက်ပိုင်းတစ်ဖွဲ့တည်းမှာเนาะ SSPP အကူအညီနဲ့ပြန်လဲပို့ဆောင်ခဲ့တယ်ဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့เนาะပို့ဆောင်ခဲ့တဲ့အခါမှာလဲတယောက်ကိုကြက်ငွေ5000စီလမ်းစစ်ပေးလိုက်တယ်ဆိုတာလဲပါသေးတယ်ပေါ့เนาะတစ်ချက်လောက်တော့ကြည့်အောင်เนาะရှမ်းမြောက်ပိုင်းလာရှိုးမြို့အခြေစားအရှင်းမြောက်တိုင်းစစ်ဌာနချုပ်ရမခတ်ကို MMDA ဥဆောင်တဲ့ပူပေါင်းတက်ကတိမ့်ပိုက်စင်ဖမ်းမိထားတဲ့စစ်တုံးပန်းနဲ့မိသားစုတွေကစုစုပေါင်းလူ1000ကျော်ကိုပြန်လွတ်ပေးခဲ့တယ်လို့ MMDA နဲ့ PDF တပ်ပေါင်းစုရှေ့တန်းသတင်းအရင်းမြစ်ကပြောပါတယ်။ရမခတ်ကိုတိမ့်ပိုက်စင်ဖမ်းမိသူတွေကဩဂုတ်6ရက်မှာ385ဦး၊ဩဂုတ်9ရက်မှာ445ဦးနဲ့ဩဂုတ်8ရက်ဒီနေ့မှာ308ဦးကိုလွတ်ပေးခဲ့တာဖြစ်ပြီးရှမ်းပြည်တပ်မတော် SSPB ကလည်းပူပေါင်းကူညီခဲ့တယ်လို့ဆိုပါတယ်။ကျွန်တော်တို့ PDF တပောင်းစုတွေနဲ့ MMDA ကိုကန်တပ်ဖွဲ့ကလာရှိုးရမကတိမ့်ပိုက်ခဲ့စဉ်ကဖမ်းဆီးရမိခဲ့တဲ့စစ်တုံးမှန်မိသားစုတွေကိုနေ့စဉ်လွှတ်ပေးတဲ့နေရာမှာဩဂုတ်6ရက်က385ရောက်ဩဂုတ်9ရက်မှာ445ရောက်လွှတ်ပေးလိုက်ပါတယ်စစ်တုံးမှန်မိသားစုတွေကိုလွှတ်ပေးတဲ့လုပ်ငန်းစဉ်မှာ SSPB ကလည်းလာရောက်ပူးပေါင်းကူညီဆောင်ရွက်ပေးပါတယ်ဒီနေ့308ဦးကိုလွှတ်ပေးလိုက်ပါတယ်လွှတ်ပေးတဲ့အခါမှာအရင်နေ့တွေလိုပဲSSPB ကလာရောက်ခေါ်ယူပေးပါတယ်လို့ရှေ့တန်းသတင်းအရင်းမြစ်တူကပြောပါတယ်။ကဲနော်ဒါလူသားဆန်တဲ့အဖွဲ့အစည်းဆိုတာတွေ့ရတယ်ပေါ့နော်။လူတစ်ယောက်ကို5000ဆိုရင်ရောက်1000ဆိုရင်3500လောက်ကုန်ကြတယ်ဖြစ်ပါတယ်နော်။အဲ့တော့ပတ်စံကုန်ကြခံပြီးတော့ပြန်ပြီးလွတ်ပေးတဲ့ MDE အဖွဲ့ဖြစ်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်ကတော့ဒီမင်းအောင်လည်းတမနာဖြစ်ပြီးနောက်ပိုင်းမှာတစ်မြို့ပြီးတစ်မြို့တိုင်းနေတစ်ခုပြီးတစ်ခုပေးလိုက်ရတဲ့ပေါ်ဒီမှာဝီရသူကထပ်ပြီးတော့ပေါ့နော်။အမြဝေပေးလိုက်တဲ့ဗီဒီယိုဖိုင်ဖြစ်ပါရင်တော့တစ်ချက်လောက်ကြည့်ကြည့်အောင်နော်ကဲတိုက်တဲ့အခါကျမှစစ်ကူလည်းမလားရိတ်ခါလည်းမလားပြစ်ကူလည်းမလားဆိုခင်ဗျားတို့သေရွင်းနဲ့ပို့တာပဲလေခင်ဗျားတို့ကသေရွင်းနဲ့ဆင်းတာပဲလေကဲနားလည်ဘူးလို့နော်သေရွင်းနဲ့ဘာလို့ဆင်းညရတာတော့မိမပေါ့ခင်ဗျားတို့ရဲ့အဘကဝေဒန္တရာဝေသားလာမသိဘူးလူတန်းသားရရောတာဟိုတမျိုးပြီးတမျိုးလူနေတာခင်ဗျားတို့သိရဲ့လားကတော့ဘာဒေချာပြတ်သွားမေးအဘဒီမျိုးရောလှုပ်ဖို့စည်ရင်လည်းပါသေးလားပါတယ်ဆိုရင်ကျွန်တော်တို့ကြည်ကြည်ပြတ်လိုက်ပါမယ်ကျွန်တော်တို့ခုခံကာကွယ်နေတာကအဘရဲ့အလူဒါနကိုအနောက်ရှက်ဖြစ်တယ်လို့မျိုးကြံ့ကြအောင်ဆွဲထားတယ်လို့မျိုးဖြစ်နေတယ်ကျွန်တော်တို့လည်းအကုသို့ဖြစ်ပါတယ်အဲ့တော့အဘရဲ့အလူဌာနမြတ်အောင်ကျွန်တော်တို့ပေါ်ကြုံမှုကြီးမင်းအွန်လိုင်းကောင်းမှုဆိုတဲ့ကပီးလေးထိုးပြရစေဗျာအလံဖြူထောင်းမယ်စားပေါ်ကြုံမှုကြီးမင်းအွန်လိုင်းကောင်းမှုဆိုတာလေးကိုတက်ပြီးတော့ကျွန်တော်တို့ဆုတ်ခွာပေးပါမယ်အဲ့လိုပြပြသာသာမေးပြပြသာသာမမေးဘဲနဲ့ခင်ဗျားတို့ရှောက်တိုင်းနဲ့ခင်ဗျားတို့ပဲသေမှာအဲ့ကြုံပြောတာပြစားလားအဲ့အဲ့လိုတိကျပြတ်သားတဲ့အဖြေရလို့ခင်ဗျားတို့ကဘုကြုံမှုကြီးမင်းအွန်လိုင်းကောင်းမှုဆိုတဲ့အလံတော်ကြီးကိုခပြီးထိုးလိုက်တဲ့အခါအဲ့ကျုပ်တို့တွေကလည်းဟောကြားလေရအရက်ပေါ့ရောက်လေရဒေတာကနေပြီးတော့ဘုကြုံမှုကြီးမင်းအွန်လိုင်းအတွက်
ပြေစချပြပါမယ်။ကြည်စချပြပါမယ်။ဘုရားမူကြီးမြောင်းလိုက်။အာရှံပြည်နယ်မြောက်ပိုင်းကိုလှူဒါန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဒုက္ခခတ်တဲ့ချုပ်ငြိယာမှာနိဗ္ဗာန်သို့အမြန်ရောက်ရှိပါစေဆိုပြီးတော့လေ။အဲဣဒံမေပုံညာနိဗ္ဗာန်တ္တပစ္စယောဟောတုဆိုပြီးတော့လေ။အာရှံပြည်မြောက်ပိုင်းကအဲဘယ်ပြွာကုန်းနေဘယ်တက်မတော်နေအဲဘယ်စစ်တိုင်းနေအဲဘယ်စခန်းနေ ပဲစစ်တက်တွေအလူတန်းတွေပဲလက်နက်တွေလူတန်းတွေပဲမြို့တွေလူတန်းတွေဒီလူတန်းတွေကုသိုလ်ကောင်းမှုစုစုကြောင့်ဘုရားမူကြီးမေအောင်လိုက်ဒုက္ခခတ်တဲ့ချုပ်ငြိယာအမှန်နိဗ္ဗာန်သို့အမြန်ရောက်ပါစေလို့ဆုတောင်းပြီးတော့ကျုပ်တို့တို့ရေသက်ချပေးမယ်နော်။ကဲနော်မှာဝိရတုကတော့နိဗ္ဗာန်အမြန်ရောက်ပါစေဆိုပြီးမှာဆုတောင်းပေးလိုက်ပါပြီနော်။အဲ့တော့ဘာတိတ်မကြတော့ပါဘူးနော်။ ဒါပေမဲ့ဘာရင်ရမလားဝိရတုရင်ရမလားမသိဘူးပေါ့နော်ဟုတ်ကြုံနောက်ထပ်ပေါ့နော်မနေ့ကမောင်းတော့မှာဒီစစ်ကောင်စီတိတ်ရင်နေဂျာဆောင်တိတ်ရင်ရပေါ့နော်သူတို့ကြားမှာချင်းများပြီးတော့ဒီစစ်တပ်ကနေဂျာဆောင်တက်ကိုပြစ်ခတ်တယ်လို့သတင်းကြားရပေါ့နော်အဲ့ဒီတော့နေဂျာဆောင်တက်ကပြေးပြီးမှအေးအေးထမ်းမှာလက်နက်ချလင်းဝင်သွားတယ်ဆိုတော့ကြားရပေါ့နော်အဲ့ဒီသတင်းနဲ့ပတ်သက်ပြီးပြောင်းရင်းပြော
ဒါကလက်ရှိဒါကဂျင်းတစ်မျိုးနောက်တဲ့ဂျင်းတစ်ခုကစခန်းတစ်ခုကိုလက်လွတ်ပြီးနောက်ဆုတ်လိုက်ရည်စခန်းပြန်ရပြီပဲဆိုတာကလေအောက်ခြေကလည်းစခန်းပြန်ရပါပြီဆိုသတင်းလွင်ခိုင်းတာနော်အပေါ်အထက်ကပုံကိုတည်းယုံအောင်လို့ဘာကြောင့်လဲဆိုတော့စခန်းတစ်ခုကိုနောက်ဆုတ်လိုက်ရပြီအထက်လျာရှိလူကြီးများများဒေါသချောင်းချောင်းထွက်လာဟဲ့အဲ့စခန်းကိုရအောင်ပြန်တိုက်တိုက်ခိုင်းတယ်ဟိုကောင်တွေကလည်းမတိုက်ချင်ဘူးမတိုက်ချင်ဟာကျွန်တော်ပြန်ရပါအပအာမအေးစေပါလေရေခဲပါရေခဲပါဟာခံသေးလားပါလို့သူတို့ပြောတာပါလေအွန်လိုင်းအွန်ခိုင်းရေခဲပါနော်ရေခဲပါရပါပြီအပေါ့ချင်းပြန်တယ်အထက်ချင်းအောက်ချင်းကြားထဲမှာဒါတွေအားလုံးကိုဟော်ထုတ်ပေးနိုင်မှာစာရဖားဆိုတော့သူကပြောမှာလုံအောင်အိတ်နေရတယ်ပေါ့ဟာကြာအဲ့တော့ဒါတွေအားလုံးကိုပေါ့ပြန်ပြန်ပြောနော်သမားဆိုတာကလည်းဟိုဘလိုဖော်မလဲအထက်နဲ့ပေါင်းစားခြင်းလည်းဆိုအထက်ဟိုဖော်မလဲဆိုတော့အစဲခံမှာကြောက်တဲ့သူနော်ဒီစနာဆင်းဆင်းတောက်သူနော်အဲဒီလိုလိုမျိုးတွေရဲ့အစဲခံမှာကြောက်တဲ့သူတွေလည်းရှိတာဟုတ်အဲကျွန်တော်အနေနဲ့ကတော့ကြောက်နေမှလည်းမဟုတ်ပါဘူးနော်အဲ့တော့ရှိဖို့ရှိတိုင်းပြောပြအောင်ဖြစ်တယ်အဲ့တော့ဂျင်းနေဂျင်းနေကိုကြောင်းသိချင်းအခုလက်ရှိချိန်နေဒီကတော့အဲဂျင်းတက်မှာဖြစ်နေဥမင်းလင်းလင်းပြောမယ်နော်ခင်ဗျားတို့စစ်တက်ကစစ်တီတွေတော့မှပဲသူတို့အချင်းချင်းထဲတဲ့ဂျင်းထဲမှာပြောနေရအများကြီးရှိတယ်ကျွန်တော်စစ်တီတချို့နဲ့ကျွန်တော်စကားပြောကြည့်ပါလေအပြောကြည့်ရတာမှာတေချာအထောက်ထားတဲ့တင်တစ်ခုကိုကျွန်တော်ရတာကောင်းလေဒါတိလားဆိုတော့တိဘူးအေးအေးမင်းတို့လည်းအဲ့ဒီဂျင်းသတင်းနဲ့ဂျင်းကြားထဲမှာပဲလဲနေတာလေပုံများတယ်အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်ဓာရီကခင်ဗျားတို့ဒီဂျင်းတွေကိုနော်ဂျင်းစိတ်တွေကိုမဖြေလို့ရှိရင်ခင်ဗျားတို့တက်မလို့ဒီတဲ့ပုံကြီးကြာရှုံးမယ်နိုင်ငံဒီတဲ့ပုံကြီးကြာရှုံးမယ်နိုင်ငံတော့ပြည်စည်းမခံနိုင်ဘူးကျုပ်တို့နေနဲ့ပြောနေတော့ပြောရမှာပဲအခုလက်ရှိမြေပြင်ချင်းတွေမှာအဲဆန္ဒကအခုလက်ရှိအခြေအနေရပါဘောနော်အဲကျွန်တော်တို့အမ်မောင်နေစကန်းကြလာကဲမောင်နေစကန်းကြတော့နော်ပြီးတော့အင်အားပို့တယ်ပို့တဲ့အင်အားကလက်တနတ်တောင်မပေးထားဘူးပဲနော်စိတ်မထင်မထင်သလိုပြတ်တက်တယ်အဲအဲ့ပုံစံမျိုးလုပ်ဖို့ကြိုးစားနေတယ်အဲနောက်တစ်ခုကတရားစောင့်တွေကိုဘယ်လောက်ထိလုပ်သလဲဟေ့ဆိုကဲပြောပြီနော်တရားစောင့်ကြားတည်ရတာလေတနတ်နဲ့ခေါင်းအောင်ထောက်ထားတယ်တနတ်နဲ့တနတ်နဲ့လက်ထိုင်ချင်းပြီးတော့မင်းတို့ပြန်ဆုတ်လာပြန်ဆုတ်လာပြတ်တက်မယ်ဆိုပြီးတော့ဟုတ်ဟဲ့လားအဲအဲ့လိုမျိုးထိချင်းချောက်တက်အဖြစ်ရမျိုးတွေထိရှိရဆိုတော့ကျွန်တော်တို့ကြားတည်လာရပြီဟေ့တင်းကလစ်သွားတာလစ်သွားပြီခုနကကငါတယ်မသူကအစကက55ပေါ့စကက55မူဖြစ်နေလုံချုံနေတာအဲအခုနောက်ဆုတ်လာရင်တော့သူကစစ်ပြင်လာဆန်ပါလားအေးတိတ်မချာသူတို့ဒီလိုပဲလုံအောင်မလာနောက်တစ်ခေါက်ဆိုလို့ရှိရင်မေးချင်တာကအဲဆိုလို့ချင်းတယ်အဲခင်ဗျားတို့အမ်ကိုချင်းစာပါအဲနံပါတ်1ချင်းနံပါတ်1အနေနဲ့ပြောချင်တယ်ကိုချင်းစာပါအခုလိုမျိုးနေကြောင်းဆောင်တွေကိုရဲမီချက်ဆိုတော့ရဲမိချက်ဆိုတော့ရဲရဲမိသက်ရဲ့ချက်ချင်နေရဟိုအနိုင်ကျင့်နေတဲ့အနိုင်ကျင့်နေတဲ့စိတ်ဓာတ်ကလေးကိုရှော့စေခြင်းပါလေ။ကဲရဲမိချက်နော်။ကျွန်တော်တောင်းဆိုတာပါဘောနော်။အဲ့လိုမှမဟုတ်ဆိုလို့ရှိရင်တော့ဒါတွေကဖြစ်ရက်ဒီဒါမျိုးတွေရှိနေပြီ။ဒီကိစ္စကတကယ်တကယ်ပေါ်လာပြီဟဲ့ဆိုလို့ရှိရင်ဘသူရဲ့ညှိမလဲဆိုလို့ရှိရင်မောင်သူရင်ထွန်းလည်းညှိမှာဖြစ်တယ်။သူလည်းညှိမှာ။မောင်နေကြတဲ့ခါကျတော့မောင်နေကိုမောင်နေဆိုတဲ့ကာကင်းကြသွားရင်သူ့ရှေ့မှာကအထကနှစ်အထာကနှစ်ဆိုတဲ့စကံရှိသေးတာ။အဲ့ဒီစကံအဲ့ဒီစကံကြော်ပြီးဟေ့ဆိုရှိတယ်မောင်တော်နာယီစင်ကိုရောက်ပါလေနော်။ကဲမောင်တော်မျိုးတွေမှာရောက်နေတယ်။ဟိုကလည်းနခကငါးယူပြုတ်အောင်မတိုက်နိုင်တော့ဆန္ဒကလက်ချောင်းဆောင်လေးတွေအရှိရ
နော်ကာကင်းဖြစ်နေထားတဲ့နေရာလေးတွေကိုဝင်ဝင်ပြီးစောင့်နေစောင့်မှတဖြည်းဖြည်းနဲ့ခုစဉ်တော့အဲကျွန်တော်တို့နိုင်စင်ကိုမြို့ရဲတီဝင်လို့ရနေပါကြီးကဲအေးရဘောင်ဒရော့မြူတဲ့ဒီရောက်နေဆိုတဲ့တရေလေးပဲဖြစ်ပါရဲ့နော်အဲ့တော့သူတို့ဘက်မှာလည်းတော်တော်လေးကိုတက်ပြက်နေတာဖြစ်ပါတယ်အဲ့တော့နေရသောတပ်ဖွဲ့ဆိုတာစစ်တပ်ရဲ့အခိုင်းအစီခံသူတို့အတွက်အသေးခံတဲ့အဖွဲ့အစည်းတသက်ဆိုတာသူတို့ပေါ်လွင်နေတာပေါ့နော်သူတို့ကိုယ်တိုင်ပြောသွားတာဖြစ်ပါရဲ့နော်ဟုတ်ပြီကျွန်တော်တို့နောက်ထပ်တရေတစ်ပုတ်အနေနဲ့ပေါ့နော်ဒီတရုတ်ပြည်ကဒီကိုယ်စလဲလာရောက်တဲ့ပတ်သက်ပြီးတော့ပေါ့နော်ကျော်စိုးဦးပြောထားတဲ့တရင်တစ်ချက်တော့ကြည့်အောင်နော်တို့နေမီနေဆုံးဆုံးလိုက်ရယနေ့ထိပဲအဲရှမ်းမြောက်စားဖြစ်တဲ့ကဒီလူကြီးလာနေတာဒီလူကြီးလာနေတာသူလာနေတာတောက်လျှောက်ပဲตุลาไล่จารย์รู้นายกรลังก็นอกสุลาไล่ตุลาไล่นายกรลังก็นอกสุลาไล่ไอ้ลูกเพล่ะดีลุยลาไล่มาจารย์รู้ว่าเมียนมานักงานมาเนี่ยมีตะเปี้ยๆส่งชงลาเออดีลุยแท้ลาเปียเออดีลุยอ่ะทีนี้ออกกะละชื่อนี่มาจารย์รู้ดียางกงยอกพี่โอเคเนาะตะยกโกซะเลยลายตรุจ่องเนี่ยเนาะอะกูตรุตะยกมงดีลาเปียวเนี่ยล่ะกูดีลุยลาเลยสร้าละก้าတော့ปုတ်ปอนเนาะบาริเพียงไม่ติดอูเนาะตูเปียวปုံยะสร้านอกแท้ปาแม่မျိုးดิชื่อแม่เฉยนี่มาชื่อไปเนาะตัวก็จารย์ตะยกอุทุโกซะเลยวะเปียอืมตะยกอุทุโกซะเลยရန်ကုန်ရောက်ပြီအဲ့တော့သူဘယ်သူနဲ့တွေ့မလဲဗျတွေ့ရချင်တော့ကျွန်တော်ဒီနာဆာကနာဆာကရဲ့နာဆာကအဖွဲ့ရဲ့အဖွဲ့မှာပါဝင်တဲ့သူတွေဆိုတွေ့မှာဗျနာဆာကအုပ်ဂရနဲ့တွေ့မှာလားဒါမှမဟုတ်ဒီနိုင်ငံသားကြီးနဲ့တွေ့မှာလားဒါမှမဟုတ်ဘယ်လိုမျိုးပုံကူနဲ့တွေ့မလဲဗျဒါတော့ကျွန်တော်မသိဘူးအစိုးရထုတ်ပြန်မှာကျွန်တော်သိမှာအဲ့တော့သူတို့ရောက်နေပြီသူရောက်တော့တွေ့ကြမှာပဲသူရောက်တော့တွေ့ကြမှာအဲ့တော့ခင်ဗျားတို့ဒီအတိုင်းပဲသူရောက်တန်းရောက်တိုင်းမှာကျွန်တော်တို့တိပါသူရောက်တန်းရောက်တိုင်းမှာကျွန်တော်နေမီတွေဆုံရှုံခဲ့ရတယ်။တိုကြီးကခမရတိလိုက်ဒီဘက်ကမီးစာကြီးကင်ရဒီဘက်ကရေခွက်ကင်ရ။မီးစာနဲ့ရေခွက်ကခမရမီးစာပူပြင်းနေရေခွက်ကခမရအဲမီးစာကိုမငိမ့်နိုင်ဘူး။အကုန်လုံးတိုကြီးကစားနေတာတိုကြီးကစားနေတာတိုကြီးကစားနေတာအဲ့လိုအခြေအနေရှိတယ်။အဲ့ပုံကူကျတော့ရောက်ပြီပေါ့ဗျာ။ရောက်ပြီ။သူရောက်တိုင်းကျွန်တော်နေမီတွေဆုံရှုံနေတာ။အဲ့တော့လက်ရှိလည်းဟလာသူထက်ရောက်ပြီ။သူရောက်ပြီးနောက်ပိုင်းမှာကျွန်တော်တို့ဒီဘက်ရာမကလည်းဆုံရှုံလိုက်ရပြီ။အဲ့တော့လက်ရှိကျွန်တော်မူဆယ်တော့ကျွန်တော်ထီထီဖြစ်သွားပြီ။မူဆယ်တို့ဘယ်တော့ဝင်တိုက်မယ်ဆိုတော့မသိဘူးသို့တော်လည်းပဲဒီမူဆယ်ရဲ့အနီးမှာ105မိုင်လို့ဆက်ဆက်တဲ့နေရာမှာသူတို့အကြပ်ဖက်သမားတွေအင်အားလုံးနဲ့စုဖွဲ့ထားယူပါပြီစုဖွဲ့ထားယူပါပြီအဲ့တော့ဘယ်တော့ဝင်တိုက်မယ်ကျွန်တော်မသိဘူးမူဆယ်ရဲ့ကျွန်တော်တို့အပြင်ပေါ့ဗျာအပြင်မူဆယ်ဘက်ကဒီတောအုပ်တို့ဒီဘက်က105မိုင်လို့တကြောပေါ့ဗျာအဲ့မှာရှိတဲ့ဆောက်လို့ရတဲ့စကန်တွေအဲ့နေရာမှာသူတို့အလုံးကြီးနဲ့သူတို့စုဖွဲ့ထားယူပါပြီမူဆယ်နဲ့ပတ်သက်ပါဆက်လုံးလဲပေါ့အဲ့တော့ကျွန်တော်စိတ်ပူတာကဒီမှာတရုတ်အထုကိုယ်တိုင်ရောက်ရှိလာပြန်ပြီတရုတ်အထုကိုယ်တိုင်လည်းရောက်ရင်တခါထပ်ပြီးတော့မူဆယ်ကိုထပ်တိုင်မလားမသိဘူးထပ်တိုင်မှာမင်းကျွန်တော်တို့ကပြောလို့ပြတာဒီလူကြီးတစ်ခါရောက်တစ်ခါကျွန်တော်တို့ပြေးရတစ်ခါရောက်တစ်ခါကုန်တယ်ဗောတစ်ခါရောက်တစ်ခါကုန်တယ်အဲ့လိုဖြစ်နေဒီလူကြီးတစ်ခါရောက်ပြီဆိုရင်အကြမ်းမတ်တမတစ်ခါထိုးစစ်စင်လာထပ်တိုက်ထိုးစစ်စင်လာထပ်တိုက်အဲ့လိုဖြစ်နေတယ်လက်ရှိကျွန်တော်ဒီလူကြီးရောက်လာပြန်ဒီနေ့ရောက်နေပြီဒီနေ့ရောက်ပြီးတော့မူဆယ်ဘာဖြစ်မလဲကျွန်တော်မသိဘူးဘာဖြစ်မလဲကျွန်တော်မသိဘူးကျွန်တော်တို့အရှိန်မှာအယုံကြည်မရှိဘူးဒီလူကြီးလာလဲအဲ့တော့ဖြစ်စင်ရတစ်ခုရှိတယ်အဲ့ဒါကျွန်တော်တို့ဒီဇူလိုင်လ31ရက်နေ့ပတ်လည်မှာ6ချိန်မြောင်ဟိုက်ကင်းဆွေးနွေးပွဲတရုတ်ဆိုးကလည်းကမကထာပြုလုပ်တဲ့ဟိုက်ကင်းဆွေးနွေးပွဲပေါ့ခင်ဗျားတို့ရဲ့အတိုင်းပါပဲဒီမြောက်ပိုင်းလက်ရှိဒီမြောက်ပိုင်းလက်နက်ကင်အဖွဲ့တွေနဲ့မြောက်ပိုင်းတွေ့ကြအဖွဲ့တွေနဲ့ဒီ NASA ကကိုယ်စားလှယ်တို့တွေ့တဲ့ hiking ကကျွန်တော်6ချိန်မြောက်ကိုဇူလိုင်လ31ရက်နေ့ပတ်လည်မှာဆိုကျင်းပဖို့လှုပ်တယ်လှုပ်တဲ့အခါမှာဒီ NASA ကဘက်ကကိုယ်စားလှယ်ကမတက်ဘူးငါတို့မတက်ဘူးကွာအဲ့တော့ကျွန်တော်ဒါတော့ဗျလူငယ်စကားပြောလူကြီးစကားတော့အဲ့လိုမဟုတ်ဘူးဒီကတိမ်မွေးပါဘူးအတတ်အမှန်စကားတော့ကျွန်တော်တို့ဒီတာမန်စကားပြောငါတို့မတက်ဘူးကွာမင်းတို့စာချုပ်အယုံကြည်မရှိတော့ငါတို့မတက်ဘူးကွာသဘောပေါ့ဗျာအဲ့ဒီသဘောပဲအဲ့တော့လေ31ရက်နေ့မှာပွဲပြတ်သွားတယ်30တက်နေပွဲပြတ်တော့ဒီတရုတ်ကြီးကတည်းကထပ်ပြီးတော့ငါတို့ရှင်းနေစီစဉ်လိုက်မယ်။အခုလာရှင်းနေစီစဉ်လိုက်မယ်။ဒါစီစဉ်လိုက်မယ်ဆိုတော့အဲအလားလေးပြတ်သွားတယ်ထပ်မတက်ဘူး။အဲ့တော့မတက်တဲ့နောက်ပိုင်းမှာအဲ့ဒီပုံကူကြီးကတရုတ်ရဲ့အထူးကိုယ်စားမြန်မာနိုင်ငံရောက်လာ။ရောက်လိုက်ဘာလို့ဆွေးနွေးမလဲကျွန်တော်မသိဘူး။အဲ့လိုအနေဒါရှိတယ်။အဲ့လိုအနေဒါရှိတယ်။အဲ့တော့ဘာလို့ဆွေးနွေးမလဲကျွန်တော်မသိဘူး။မသိဘူး။အဲ့တော့ကျွန်တော်တိတာကတော့ဒီတရုတ်အထူးကိုယ်စားမြန်မာနိုင်ငံလာတိုင်းလာပြီးတာနဲ့တိုက်ပွဲအပြည့်နဲ့ဖြစ်တယ်။လာလိုက်တိုက်ပွဲအပြည့်နဲ့ဖြစ်တယ်။အခုကကျွန်တော်စိတ်ပူတာတရုတ်ကြီးရောက်ချလာပြီ။တရုတ်ကြီးရောက်ချလာမူဆယ်ဘာဖြစ်မလဲကျွန်တော်မသိဘူး။အဲ့တော့သူကပြီးခဲ့တဲ့ဒီ2024ခုနှစ်ဇွန်လ18ရက်နေ့မှာမြန်မာနိုင်ငံလာသွားသေးတယ်။သူလာတာကဇွန်လ18ရက်နေ့မှာမြန်မာနိုင်ငံလာတယ်။ပြီးကျဇွန်လ25ရက်နေ့မှာတိုက်ပွဲပြန်ဖြစ်တယ်။တိုက်ပွဲပြန်အရင်တိုက်ဆိုင်နေတယ်ဘယ်လောက်မှမကွာ။ဘယ်လောက်မှမကွာ။အဲ့တော့သူမြန်မာနိုင်ငံကိုလာတာကလက်ရှိကျွန်တော်တို့လက်ရှိဒီဩဂုတ်လ10ရက်နေ့မတိုင်ခင်သူလာခဲ့တာက2024ခုနှစ်ဇွန်လ18ရက်နေ့မှာမြန်မာနိုင်ငံကိုလာတယ်လာပြီးတော့သူပြန်သွားတယ်ပေါ့သူပြန်သွားပြီးတော့18 19 20 21 22 23 24အဲတပတ်လောက်အကြာပေါ့ဗျာတပတ်လောက်အကြာမှာဇွန်လ25ရက်နေ့မှာဒီ TNL MMDA မန္တလေး PD နေရာမှာခြေတော်နှလုံးလုံးသုံးလုံးတော်ဖူးလေလို့သိတယ်ဘယ်အပင်ဘယ်ပင်ကနေဘယ်ဟာကြာတယ်ဟိုပင်ကနေပေါ့အခုလိုကြာတယ်လို့ကြာတယ်ခြေနှလုံးလုံးပင်ကြီးရှိတာပေါ့အဲ့အပင်ကမလွဲရင်လွဲအောင်မယ်အခုအပင်ကတော်တော်လေးကိုမှန်တယ်တော်တော်လေးကိုမှန်တယ်အဲ့
အတယောက်သူ90လာပြီးွားရင်တိုက်ပွဲတည်ရှင်ပြင်းပြထန်ထန်ပြတ်တယ်အခုလည်းထက်လာပြီဒီနေ့ထက်ရောက်ပြီကျွန်တော်တို့စိတ်ပူတယ်ကျွန်တော်စိတ်ပူတယ်မူဆဲစိတ်ပူတယ်အဲ့တော့ကဲမူဆဲတော့တို့တွေ့ဆုံပါခင်ဗျာတည်တယ်ဗျာနိုင်ငံနေစားနိုင်ငံနေစားဒေသတည်ရှင်ဖွံ့ဖြိုးရေးနိုင်ငံနေစားနေစားဒေသတည်ရှင်ရေးနေစားကုံသွေးလမ်းကြောင်းများပြန်လဲပြီးတော့ဖွင့်လှစ်နိုင်ရေးပေါ့ဒါလို့လာတော့ဒီဒီဟာဒီဟာတွေထက်နေပါဘူးထက်နေပါဒီကတော့ဘာတွေထုတ်ပြမလဲကျွန်တော်မသိဘူးတော့မသိဘူးကျွန်တော်စိတ်ပူတယ်ကဲဒါကတော့ကြော်ဆိုးရပြီဖြစ်ပါတယ်နော်အဲ့တော့ဒီတရုတ်ကြီးရောက်လာပြီเนาะတရုတ်တရုတ်သရုပ်စီကပါသွားတယ်ဆိုရင်အနေထားဖြစ်ပါတယ်เนาะတက်ပြီးတော့အခုဒီမှာပြောသွားရတဲ့အချိန်မှာဆိုရင်เนาะဒီပြုံးလင်တဲ့သူတို့မူဆေဟိုတို့တော်တော်လေးကိုစိုးရိမ်နေအနေထားမှာရှိပါတယ်เนาะဟုတ်ကဲ့ဒါကတော့ဒီမနက်ပိုင်းမှာတင်ဆက်ခဲ့တဲ့ဗီဒီယိုပဲဖြစ်ပါတယ်เนาะအစအဆုံးကြည့်ပေးသူရောက်စတဲ့ကိုထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့နေ့လည်ကြမှာနောက်ထပ်သတင်းတွေပုံနဲ့ပြန်ပြီးတော့တွေ့ကြမှာเนาะ